တယောက်နဲ့တယောက်နဲ့ပတ်သက်တယ်ဆိုတာပတ်စံနဲ့ပဲပတ်သက်လို့မရဘူးပတ်စံတစ်ခုနဲ့ဂုံတွေဟိုပတ်စံတစ်ခုနဲ့ဟိုအတိုင်းဝိုင်းတစ်ခုပဲကြည့်ပြီးတာပတ်သက်နေမယ်ဆိုလို့ရှိရင်ချစ်ချင်းမြတ်တာအစ်မန်ဆိုတာမရနိုင်ဘူးဘဝမှာတစ်ခါကျတော့အော်ကိုယ်ကြီးနဲ့ပြည့်စက်နေရပါလားဆိုပြီးတော့လဲမမောပါနဲ့ဘာဆိုပေးရတဲ့လူကတကယ်ညလို့ရှိရင်ရင်အေးတယ်မလာပြောရင်လည်းဝိုင်းဆဲကြအောင်အမအကူကိစ္စအကူအမခင်မဟောင်းနဲ့ကခလေးကိစ္စလည်းတိုင်မင်းနဲ့စီဝိုင်းလည်းတိုင်မင်းနဲ့သူ့ဤစားကြောင်လည်းအမအောက်တိုင်မင်းနဲ့အမဤစားကြောင်လည်းသူ့တိုင်မင်းနဲ့အခုဆင်ရမှာတော့ပို့ပြီးတော့ဘောင်နှမထက်တော်မှပို့ပြီးတော့ဟို close ဖြစ်တယ်ချို့မောင်နှမဆိုအကူနဲ့ညီမဆိုနည်းနည်းစိမ့်လေးတယ်လေဒါကြောင့်ဟိုဟိုတစ်ခါကျဘလို့ခေါ်မလဲလူတွေဘလို့ပဲအမဘလို့မြင်နေပါစေဟိုမတိရလူသားမြင်ရင်မြင်မှာအမနဲ့တကယ်ရင်းနှီးခဲ့တဲ့လူအမတကယ်ချင်းမိတ်ဆွေတွေပေါင်းသင်းနေရအမဘယ်တော့မှအပြစ်မပြောဘူးပြီးတော့ကိုနဲ့တသလုံးချစ်ခင်တကယ်ချစ်ခင်လားလေလူတွေကလည်းဘယ်တော့မှရင်သူဖြစ်သွားရဆိုတာမရှိဘူးအဲတသားဖေနဲ့လည်းအဲ့လိုပဲသူကလည်းသူ့အနေသူရောဘယ်လိုခေါ်မလဲတယောက်နဲ့တယောက်နဲ့ကိုက်ညီမှုမရှိရမှန်ပေမဲ့မကောင်းတဲ့လူမှမဟုတ်နေတာလေနော်အချိုးတွေပဲတချို့ဟာတွေကကျတော့အတိတ်ကံပါလာလို့အပြောဆိုခံခဲ့ရမှန်ပေမဲ့တကယ်တမ်းကျတော့အမဘဝမှာအမအိမ်အောင်ကြခဲ့ပေမဲ့ဒီဟာကြီးကိုဟိုဘယ်လိုခေါ်ကွဲကွာခဲ့တယ်ဒါပေမဲ့နောင်နာရလားမင်းနောင်နာမရအောင်ချန်ဖန်မိဂုံချန်ဖန်မိဂုံယူရမယ်ဆိုလို့ရှိရင်အမအိမ်အောင်ကွဲနေတဲ့ပုံမှာအမကွဲခဲ့တဲ့အိမ်အောင်ဘက်ကပေါ့အမအမျိုးသားကအခုချိန်မှာအမရဲ့တကယ်မောင်နှမရင်းလို့ဖြစ်နေတယ်ဆိုတော့ဒါလူတိုင်းမရနိုင်ဘူးအဲ့လိုမောင်နှမရင်းလို့ဖြစ်နေရလဲတယောက်နဲ့တယောက်ပတ်စံကြောက်လည်းမဟုတ်ဘူးတယောက်နဲ့တယောက်ပတ်သက်ခဲ့တဲ့အချိန်မှာနားလည်မှုရယ်ဟိုခလေးရှိရလဲပါတာပေါ့နော်အဲ့တော့ဘဝမှာတော့ဟိုသူများတွေကတော့စိုက်တာပြောပါစေတကယ်တမ်းကျတော့ကိုယ်နဲ့ရင်းနှီးခဲ့တဲ့လူကိုယ်တငယ်စဉ်ကိုယ်ပေါင်းသင်းမိတ်ဆွေအကုန်လုံးကကိုယ်စိတ်ထားဘယ်လိုရှိလဲဆိုတာသိတယ်အရင်တော့အမပြောသေးတယ်အရင်ပြောနေရယ်အဲ့အဲ့ကိုယ်အကြောင်းမသိပဲပြောနေရယ်ဆိုလို့ရှိရင်တော့အပြစ်မှခင်ဘူးလားလို့အဲ့တော့တစ်ခါကျရင်ဘူးတစ်ခါလေးပြောပါဘာလို့ဆိုအမပတ်သက်ခဲ့တဲ့လူတွေအကုန်လုံးကအမနဲ့ဟောဘလောမလဲရန်သူဖြစ်သွားတာတရားမှမရှိဘူးထားခဲ့တဲ့ရီစာအခုနောက်ဆုံးကိုယ့်ရဲ့အိမ်အောင်ကြားခဲ့ဝယ်ဆိုလဲရန်သူတရားမှမရှိဘူးပြီးတော့အားသာချက်ကဘာလဲဆိုအဲ့လူတွေကအမနောက်ွယ်မှာလဲအမအတင်းကိုမပြောသလိုအမနဲ့အခုဘသူပတ်သက်နေလဲအဲ့ပတ်သက်နေတဲ့အမရဲ့မိတ်ဆွေပေါ်မှာလဲအတင်းမပြောဘူးဘာဆိုသူတို့ရဲ့စိတ်ထားလဲကိုယ့်ပေါ်မှန်တယ်ကိုယ့်စိတ်ထားလဲသူတို့ပေါ်အခုထိမှန်တယ်အဲ့တော့ဘာလဲဆိုကိုယ့်ဘက်ကတငယ်စင်းမဲ့ဖြစ်ဖြစ်မိဘပဲဖြစ်ဖြစ်ချစ်သူပဲဖြစ်ဖြစ်ဘယ်သူနဲ့ပဲကိုပတ်သက်ခဲ့ဘူးပေါ့ကိုဘက်ကကိုစိတ်ရင်းအမှန်ပေးဆက်ဖို့လိုတယ်ပြီးတော့လောဘပေါ့နော်လူတယောက်နဲ့တယောက်နဲ့ပတ်သက်တယ်ဆိုတာပတ်စံနဲ့ပဲပတ်သက်လို့မရဘူးပတ်စံတစ်ခုနဲ့ဂုံတွေဟိုပတ်စံတစ်ခုနဲ့ဟိုအတိုင်းဝိုင်းတစ်ခုပဲကြည့်ပြီးတာပတ်သက်နေမယ်ဆိုလို့ရှိရင်ချစ်ချင်းမြတ်တာအစ်မန်ဆိုတာမရနိုင်ဘူးဘဝမှာတစ်ခါကျတော့အော်ကိုဝါကြီးပဲပေးဆက်နေရပါလားဆိုပြီးတော့လဲမမောပါနဲ့ဘာလို့ဆိုပေးရတဲ့လူကတကယ်ညလို့ရှိရင်ရင်အေးတယ်အလုံးကတော့လေဟိုပါပေါ့နော်ဟိုကိုတွေးနေကိုပါပဲကိုခံယူချက်နဲ့ကိုပါပဲဘဝကြီးမှာလေယူတက်လို့ရှင်ကုတော့ပဲမယူတက်လို့ရှင်အကုတော့ပဲဒါဆိုမျိုးကကျတော့ဘယ်လိုပဲခံယူထားလဲဆိုတော့သူများဘဝကြီးကကိုဘဝကြီးမဟုတ်ဘူးအဲဒါပေမဲ့ကိုရီးယားကျတော့အမှုပညာလို့လုံနေတဲ့လူတွေဖြစ်တဲ့အခါကျတော့သူတို့ကြည့်စရာကိုတွေရှိတယ်ပေါ့နော်ကြည့်တယ်အဲကောင်းတယ်လို့သူတို့မြင်ရင်ကောင်းတယ်လို့ပြောမယ်ဆိုးတယ်လို့သူတို့မြင်ရင်ဆိုးတယ်လို့ပြောမယ်ဒါသူတို့အမြင်တိုင်းသူတို့ပြောတဲ့ဟာမှာတော့အမတို့ကဘာမှဖြစ်စရာမရှိဘူးအမကတော့အမဘွားမမဘလို့ပဲသွားလဲဆိုတော့လူတက်ကိုကိုအကြောင်းသိစားမသိပဲနဲ့သူများလာမပြောပဲနဲ့ကိုမျက်စိရမသူများလာပြောတာပြောတာလေခုရယ်ကမှလည်းမယုံဘူးလို့ကိုမျက်စိရတချို့မြင်ရတဲ့ဟာတွေတောင်မှအမှန်မဟုတ်တာရှိတယ်။တရားထဲမှာပါပြီးသားလေဘယ်ရာမှလည်းမမြင်ဘူးမြဲချင်းတရားဆိုတာမရှိဘူးလေ။အဲ့တော့ဘာလဲဆိုတော့မမြဲတရားမြဲချင်းတရားတွေမရှိဘူးဘယ်ရာမှမမြဲတဲ့ဟာမှတချို့ကတော့ကံကံအကျိုးပေါ့နော်ကိုလုံးတဲ့ကံလဲပါတယ်။ဒါခါကျတော့ဥမာကိုမလုတ်ခွဲနဲ့ပြောခံရတာဆွဆွဲခံရတာလည်းရှိတယ်ပေါ့။အဲ့ကိစ္စမရှိပါဘူးအဓိကပါလဲဆိုတော့အော်ဒီမကောင်းတာလှုပ်ရှားရဲ့လို့ကိုယ်ပြောလိုက်တယ်ထားပါအောင်သူ့ကိုပြန်ပြီးလိုက်တယ်ငါလှုပ်ရှားခဲ့ဘူးလားကိုရုပ်မာခဲ့ဘူးလားပေါ့နော်မလှုပ်ခဲ့ဘူးရုပ်မာပဲခဲ့ဘူးဆိုရင်ကိုအိပ်ပျော်ရယ်လေလူတွေကိုလိန်ရတာထက်ကိုလိန်ရတာဘောမှာပြန်ပန်းဆုံးပဲအော်တေချာတစ်ခါတော့နံပါတ်1ကတော့ကိုလည်းမလဲဘူးသူများကိုလည်းမလဲဘူး